ဒီနေ့ကတည်းကငွေနေနေလိုက်လောင်းလို့အတော့တောင်းတာဒါနဘုံသောလောင်းမွေးကြီးရဆိုရင်ဖြစ်နှစ်ဆက်ပကြိမြောက်ပိုင်းတိုင်းဘုရားသခင်ရောက်ရှိနေပါရဲ့ပါဘီဗျာဘုဖေကျော်လားယဟန်တာမနေတိလရှင်များနေဖြစ်ကလည်းပဲမိမိတို့ဤတိလကတမတိကိုကြီးညာကုန်ကိုအာယုံပြုရင်လမ်းမူကပူဇော်ကြတော့ဆောင်းတကဆောင်းတကမတို့ဤတရားတရားကိုကြီးမြောက်တော့အဖြစ်